င်္ဂလာပါရှင်။ရန်ကုန်ခေတ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်။အခုပထမအဆုံးတင်ဆက်ပေးမယ့်သတင်းအကြောင်းကတော့ UWSA ဝတပ်ဖွဲ့နဲ့ SSPB ရှမ်းတပ်ဖွဲ့ကိုစက်သိန်း6000နဲ့လက်ထိုးပြီးတော်လှန်ရေးအဖွဲ့တွေကိုမကူညီဖို့အကြမ်းဖက်စစ်ကောင်စီနဲ့ PNA တောင်းဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ရှမ်းပြည်နယ်တောင်ပိုင်းရှိတော်လှန်ရေးအင်အားစုတွေကိုစစ်ကောင်စီနဲ့ PNA ကသိန်း6000လက်ထိုးပြီးတော်လှန်ရေးအဖွဲ့တွေကိုမကူညီဖို့ရှမ်းပြည်တိုးတက်ရေးပါတီတပ်မတော် SSPB SSA နဲ့ဝါပြည်သွေးစည်းညီညွတ်ရေးတပ်မတော် UWSA တို့ကိုတောင်းဆိုခဲ့တယ်လို့တက်တွင်းသတင်းချင်းမြစ်တွေကပြောပါရယ်။ပအုပ်ကိုပိုင်အုပ်ချုပ်ခွင့်ရဒေသဟိုပုံမြို့နယ်မိုင်းပြင်ကျေးရွာအုပ်စုဘာလိုင်ကျေးရွာမှာဇွန်လ24ရက်နေ့ကစစ်ကောင်စီရဲ့နိုင်ငံတော်စီမံအုပ်ချုပ်ရေးအဖွဲ့ဝင်ခွန်ဆန်လွင်နဲ့ပအုပ်ပြည်သူ့စစ် PNA ရဲ့စီးပွားရေးတာဝန်ခံနဲ့ဒုစစ်ဦးစီးချုပ်နေဝင်းထွန်းတို့တွားရောက်ညှိနှိုင်းခဲ့တာဖြစ်ပြီး SSPB နဲ့ UWSA တို့ဘက်ကပယ်ချခဲ့တာလို့ဆိုပါရယ်စစ်တပ်နဲ့ PNA တို့တွားညှိတာဟိုဘက်ကလက်မခံတော့သူတို့ပတ်စံပေးတာနဲ့လို့ထင်ပြီးသိန်းသတောင်းနဲ့ပြန်ညှိဖို့လုပ်နေတယ်ကျွန်တော်အထင်တော့ SSPB နဲ့ UWSA ကလက်ခံမဲ့ပုံမရှိပါဘူးသိန်းသတောင်းဆိုတာကသူတို့အဖွဲ့အတွက်ဘာမှမဟုတ်တာဟုတက်တွင်းသတင်းရင်းမြစ်တို့ကပြောပါရယ်PNA ဘက်ကသိန်း6000နဲ့ညှိနှိုင်းဖို့အတွက်ပတ်စံကိုဟိုပုံးမြို့ပေါ်နဲ့ခြေရွာတွေဘက်မှာတရင်သတောင်းချက်ကောက်ခံခဲ့ပြီးသိန်းသတောင်းနဲ့ဒုတိယကြိမ်ညှိနှိုင်းဖို့အတွက်3000ချက်နောက်ထပ်ဒိုးမြင့်ကောက်ခံနေတယ်လို့သိရပါဗျ။စစ်ကောင်စီနဲ့ PNA ဘက်ကညှိနှိုင်းဖို့အတွက်ရာလူကြီးပိုင်းတွေကတွားရောက်ခဲ့ပေမဲ့ SSPB နဲ့ UWSA ဘက်ကမြေပြင်တပ်မှုအဆင့်တွေနဲ့သာလက်ခံတွေ့ဆုံခဲ့တယ်လို့ဆိုပါဗျ။သူတို့ညိတာကအရေးမကြီးဘူးအဲ့ဒီပတ်စံတွေကိုပြည်သူတွေစီကပဲကောက်တော့ဒုက္ခရောက်တယ်လေတိမ့်တောင်းလောက်နဲ့ဝါကိုစကားသွားပြောနေတာဟိုဘက်ကတောင်စော်ကားတယ်လို့ထင်နေအောင်မယ်ဟုပဝူအမျိုးသားကြီးလှုပ်ရှားနေသူတို့ကပြောပါရယ်ဇန်နဝါရီ22ရက်နေ့စီဆိုင်တိုက်ပွဲစတင်ကြတဲ့က PNA တပ်ဖွဲ့တွေကပဲပဝူဒေသတွေမှာလူသစ်စုဆောင်တာစစ်သုံးစီကောက်ခံတာတွေပြုလုပ်ခဲ့ပေမယ့်မေလနောက်ဆုံးအပတ်လောက်ကစပြီးစစ်ကောင်စီတပ်ဘက်ကပါအပြိုင်လှုပ်လာနေတာကြောင့်ဒေသရင်းလူငယ်တွေအနေနဲ့ထွက်ပြေးတိမ်းရှောင်နေရတယ်လို့စုံစမ်းသိရှိရပါတယ်ဆလတ်တင်ဆက်ပေးမယ့်တဲ့ရင်အကြောင်းကတော့ပြည်ဦးလွင်မြို့မစုတ်တန်းခံစစ်စစ်ကောင်စီတပ်ပြင်းစင်တဲ့အကြောင်းကိုတင်ဆက်ပေးပါမယ်နမေဇိုးဖြင့်ကြော်ကြားသည့်စစ်တပ်ကတော်များတရှိရာပြည်ဦးလွင်မြို့ကိုရှမ်းမြောက်မစုတ်တန်းခံစစ်ဖြစ်တက်မဲ့၍စစ်ကောင်စီတပ်ကပြင်းစင်နေတယ်လို့စစရေးတရင်ရှင်မြစ်ကဇွန်လ26ရက်မှာပြောပါရယ်ပြည်ဦးလွင်မစုတ်တန်းခံစစ်ပြင်းစင်မှုဖြင့်ဂျမန်နေကအနီးစခန်းလေစိတ်ကို MI-35 တိုက်ခိုက်ရေးရဟယင်ဖြင့်အပါဝင်တိုက်လေယာဉ်များထပ်မံရောက်ရှိနေပြီးလက်နက်ခဲယံများဖြည့်တင်းနေကြောင်း၎င်းကဆိုပါရယ်ထို့အပြင်ခံစစ်ပြင်းစင်ထားတဲ့စစ်တပ်ကတို့ DSA စစ်နည်းပညာတပ်ကတို့ DSDA သုတေသနဌာနချုပ်နဲ့အုပ်ချုပ်မှုကြောင့်အတွင်ရှိနိုင်ငံတော် AK ဟာစတဲ့နေရာများမှာဒရုန်းရန်ကာကွယ်ရေးအတွက်ဂျမ်ဘာအသစ်များထပ်မံတပ်ဆင်နေတယ်လို့သိရပါရယ်လက်ရှိမြို့ရင်းမြို့ပြင်ရှိတပ်အားလုံးနဲ့တကွတနန်းကြောင်များမှာခံစစ်ပြင်၍အသင့်အနေထားတက်လှမ်းထားတယ်လို့ဆိုပါရယ်ရုရှားကဝယ်ထားတဲ့ UAV drone ကတော့သုတေသနဌာနချုပ်တာတနာရေတရောက်ကုန်းမှာထားတာဖြစ်ဖို့များတယ်ဟုစီရေးသတင်းရှင်မြစ်ကသုံးသပ်ပါရယ်ပြီးခဲ့တဲ့ AV လအတွင်းကရုရှားမှဝယ်ယူထားသည့်ဂျမ်ဘာများကိုကျော်ဖြတ်နိုင်သော UAV drone များဟာစစ်မြေပြင်ထောက်လန်းရေးအတွက်များစွာအထောက်ကူပြုသည်ဟုသိရပါရယ်လက်ရှိပြည်ဦးလွင်မြို့နယ်35မိုင်သာကွာဝေးတဲ့နောင်ချိုမြို့ပေါ်မှာတိုက်ပွဲများထန်နေပြီမြို့ကို TNL ပူပေါင်းတက်ကစတင်ထိန်းချုပ်နေပြီဖြစ်ရာမကြမီသိမ့်ပိုင်နိုင်ပြီဆိုသည့်သုံးသပ်မှုများလည်းရှိနေပါသည်ထို့အပြင်ပြည်ဦးလွင်နဲ့ဆက်ဆက်နေသည့်နောင်ချိုမြို့နယ်ခြေရွာများကိုလည်း TNL ကထိန်းချုပ်ထားရာပြည်ဦးလွင်ကိုချင်းချောက်နိုင်သည့်အခြေအနေဖြစ်ပါသည်ရမန်နေကပြည်ဦးလွင်ဧကတတောင်းစိုက်ပျိုးရေးချမ်းမှာခန်းစစ်ပြင်အထိုင်ဆထားတဲ့စစ်ကောင်စီတက်ကနောင်ချိုမြို့နယ်အတွင်းတိုက်ပွဲဖြစ်ပွားရာနေရာများကိုအမြောက်ပစ်ကူပေးနေတယ်လို့စစ်တပ်နဲ့နှိစက်သည့်ပြည်ဦးလွင်မြို့ကန်တဦးကပြောပါသည်မနေ့ကဧကတတောင်းချန်နယ်ကနေအမြောက်ပစ်ကူပေးတာရှိတယ်လက်ရှိအခြေအနေကတော့မြို့ပတ်ဝန်းကျင်ကာကင်းတွေအများကြီးထုတ်ထားတယ်တိုက်ပွဲမြို့နာကတ်လာရင်တော့မြို့ပေါ်ဘလိုနေရာတွေကနေအထိုင်ချခုခံမယ်ဆိုတဲ့စီမံချက်ကရှိပါတယ်မြို့ပေါ်လူနေရပ်ကွက်တွေတိုက်အမြင့်နေဖုံကြီးကျောင်းတွေမှာနေရာယူအထိုင်ချတာတွေဖြစ်လာနိုင်တာပေါ့ဟု၎င်းကရှင်းပြပါတယ်ယနေ့ပြည်ဦးလွင်မြို့တွင်ပုံမှန်အခြေအနေရှိနေပြီးတိုက်ပွဲဖြစ်ပွားရာကြောင်မဲနောင်ချိုမှစစ်ဘေးရှောင်လာသူတချို့မြို့ရင်းကိုရောက်နေစေဖြစ်တယ်လို့မြို့ကန်တဦးကပြောပါတယ်အငိမ့်စားပိုချုပ်တွေနဲ့တထေးတချို့ကတော့မနေ့ကဆင်းသွားကြပြီလို့ကြားတယ်ခုချိန်ဧည့်သည်ပါတဲ့အချိန်စစ်ဘေးရှောင်တချို့ဝင်လာတာရှိမယ်ပုံမှန်ပါပဲဟု၎င်းကဆိုပါတယ်ဂျမန်နေကပြန်လည်ဖြစ်ပွားလာတဲ့ရှမ်းမြောက်စစ်ပွဲများမှာအရေးနိုင်ပါကစစ်ရေးအရအရေးကြီးတဲ့မန္တလေးပြည်ဦးလွင်ကိုကာကွယ်နိုင်ရန်စစ်ကောင်စီကခင်းစစ်ပြင်းစင်နေတဲ့ဖြစ်အမျိုးကံများအနေနဲ့စိုးရိမ်မှုများရှိနေတော့လေမြို့ကိုစွန့်ခွာမှုမရှိသလောက်နေပါကြောင်းသိရှိရပါတယ်ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့
Mong dom yo tai wai ma nya ching gani, manetti, a pin tai, pipwa ni de chango, tin se piwa me. Sekandi, mong dom yo woma, araka tato e ne sikansi tato ha, maniga zola, nasanga ye, nya satanai ma sati be, tai wai ma a pin tai, pipwa gezaga, edi tai wai ma, digini manet kunenai joti, sele pin tai ni de lo, dida ganuga piovari, tai wai sati gebe, tenai geza, nya the gong sananai, a chima, sikansi ga, tatai li ne, bona, jeta get it dre, demu lo sunya, don get it lo, dida ganuga. We got Biovari, Dabi, Nemi, Dreama, she needed, see ye, Navy Gale, Lena Girene, Sam Abbey, Piku, get a low, Mount Romeo Woga, Dita, and Doga, Biovari, Mount Romeo Ma, Menina, Satana, Gasabi, Sikansi, Neiro, Napetai, Webbin, Hanijari, Lena G, Lenanga, than we, Muboga, Sunya, Swa, Diari, Navy Gam, Yugo, Jobby, Lena Gine, Piku, Pigere, Sikansi, Baga, Atina, Lalu, Nyata, Gang, Santa Naima, Zeta, Linga, Bonte, Taralu, Diavari, Pitamia, Diwema, Abin, Tanson, Lu, Piolu, Javari, လေရင်ရတကောင်အချိန်မြို့ပေါ်ကအတန်းကျဲကြီးနဲ့ပြန်ဝဲသွားလို့လူတိုင်းစိုးရင်ထိလန့်ခဲ့ကြရတဲ့ဟုပြောပါတယ်စစ်ကောင်စီတပ်များမှလည်းမြို့ပတ်လေမှာနေရာယူထားကြပြီးအေးတပ်ဖွဲ့များမှမြို့ရင်းမဝင်ရောက်နိုင်ဖို့အပြင်းထန်ခုခံတိုက်ခိုက်နေတယ်လို့အရိုက်ခတ်တော်ကလည်းစစ်ကောင်စီနေရာယူထားတဲ့အဲ့ဒီနေရာတွေကိုဒရုန်းအပီးကြီးတွေနဲ့အစမပြတ်ပစ်ခတ်နေတယ်လို့မြေပြင်ကလည်းအပြင်းထန်ထိုး
ကျွန်တော်တို့ရဲ့အမေတုံးချက်ွက်မြို့ဦးရွာရှိကာဘာမုစလင်ကျေးရွာနဲ့အမေတုံးချက်ွက်မြို့ဦးရွာရှိကာဘာမုစလင်ကျေးရွာနဲ့အတီအပြင်းထန်ခုခံနေကြတယ်လို့ဆိုပါတယ်လက်ရှိမြေပြင်အနေထားအရဆိုရင်အေးတပ်ဖွဲ့တွေကမောင်တော်တို့မျိုးလုံးကိုဝိုင်းထားကြပြီးစစ်ကောင်စီကမြေပြင်မှာဘလို့မှမခုခံနိုင်ကြတော့ဘူးလေကြောင်းတစ်ခုတည်းနဲ့မြို့မကြဘူးကာကွယ်နေရတာ အနည်းငယ်ဖြစ်နေကြတာဆိုတော့လက်နက်ကြီးတစ်ခုလည်းဘာမှမထူတော့ဘူးဟုဒေသခံလူကြီးတဦးကပြောကြားကြောင်းသိရှိရပါတယ်ဆက်လက်တင်ဆက်ပေးမယ့်သတင်းကတော့တော်လန်ရေးသမားတွေနိုင်ငံတော်ဝက်စိုးမိုးထားနိုင်ပြီလို့နယူးယောက်တိုင်းသတင်းထောက်ပြောတဲ့သတင်းကိုတင်ဆက်ပေးပါမယ်မြန်မာနိုင်ငံတော်ဝက်ကျော်လောက်ကိုတော်လန်ရေးလက်နက်ကင်တွေဘက်ကထိန်းချုပ်ထားနိုင်ပြီလို့နယူးယောက်တိုင်းသတင်းထောက်တဦးကပြောလိုက်ပ
တွေဘက်ကဒီလောက်ထိနည်းမြေစိုးမိုးထားနိုင်တာဟာအောင်မြင်မှုတစ်ခုဖြစ်တယ်လို့လည်းသူကမှတ်ချက်ပြုပြောပါရယ်။ New York Times သတင်းတောက်ဟာပြီးခဲ့တဲ့လပိုင်းကကယားပြည်နယ်က KNY လက်နက်ကင်တော်လန်ရေးတပ်တွေစီသွားရောက်သတင်းယူခဲ့တာဖြစ်ပြီးသူရဲ့အတွေ့အကြုံနဲ့ New York Times ရဲ့ပေါ့ကတ်ကနေမနေ့ကပြန်လည်မျှဝေခဲ့တာဖြစ်ပါတယ်မြန်မာစစ်တပ်ဟာခင်မီလက်နက်ကြီးတွေပိုင်ဆိုင်ထားပေမဲ့ဒေါ်လာရေးအင်အားစုတွေရဲ့လက်လုံဒရုန်းတိုက်ခိုက်နိုင်စွမ်းကလည်းစစ်ကောင်စီအတွက်စိန်ခေါ်မှုဖြစ်နေတယ်လို့ဆိုပါတယ်ဒေါ်လာရေးအင်အားစုလင်းငယ်တွေဟာဒရုန်း၃ပုံတွေကိုအင်တာနက်ကနေလေ့လာဆန်းစစ်ကြသလိုလေ့လာဆန်းသင်ကြသလိုယူကရိန်းနိုင်ငံအပါအဝင်နိုင်ငံခြားကအဖွဲ့တွေလည်းချိတ်ဆက်လှုပ်ဆောင်နေတယ်လို့ပြောပါရယ်ဒီစစ်ပွဲဘယ်လိုပြီးသွားမလဲဆိုတာကတော့အင်မတန်ပြောဖို့ခက်ပေမဲ့ဒေါ်ရဲရောက်လူငယ်တွေကတော့သူတို့အသက်ကိုမှတ်မှုပဲအနာဂတ်ကောင်းစားရေးအတွက်တရပီတရဆက်တိုက်နေကြတယ်လို့လည်းသူကပြောကြားသိရှိရပါရယ်